TG Live Plasma TG Live မင်းသားကျွန်တော်မိုက်ကလေးဆွဲချပေးမလို့လားကျွန်တော်မမကောင်းတဲ့စိတ်မရှိဘူးဟေးဘွာအီးဟာဟာမင်းသားကျွန်တော်တကယ်ပြောတာကျွန်တော်မကောင်းတဲ့စိတ်မရှိဘူးကျွန်တော်အင်ဂျီလေးပဲဆွဲချပေးမှာနော်အေးဆော်ဆော်ရပါလားအေးဒီဟိုဟိုမှာမင်းလုံးရရှိရမလားကိုလိုကိုသွားလို့ဟုတ်ဟုတ်ကဲ့ဒီဟာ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 မင်းမင်းနာဆော်ဆော်ရီပါဗျာတကယ်တကယ်ဆော်ရီပါဒီကောင်လေးကကျွန်တော်တို့ရဲ့ခုမှလူသိမှုဟိုမင်းသားခါတို့ရင်ရောင်တက်တော့မသိလို့ပါတကယ် sorry ပါငါပို့ပြီးအားနာတယ်ကွာအတကောင်ရဲပြီးကွာမင်းသားကျွန်တော်တောင်းမှာဆိုတော့ကျွန်တော်တကယ်မသိလို့ပါကျွန်တော်ဒီခါမထိမနဲ့လုပ်ပေးမယ်နော်ရရရရမင်းသားဘာမှမဖြစ်ဘူးကျွန်တော်တို့မင်းသားကြီးပဲအားနာတာရတယ်မင်းသိဘာမှမယူနော်ဆောရလိုက်တောင်းမှာရရအောင်မင်းငင်းသားခါတို့ရောင်ပြီးပါရိုက်တက်တယ်ဆိုမင်းမသိဘူးလားကျွန်တော်တောင်းမှာမှာအောင်မစို့မင်းတို့ဒီချာမှာမာတာဟုတ်လားသူကလူသိဆိုတော့ဘယ်လိုသိမှာလဲကွာမင်းသားခါတို့ရောင်တက်တယ်ဆိုတော့အမေကျွန်တော်တရားမှားတာပါအခုကျွန်တော်အလုပ်မမှားပါဘူးဟိယမင်းကတရားမှားလိုက်တာလေခုမင်းပြောနေတဲ့ပုံစံကအလုံငေါအထင်လွဲအောင်လုပ်နေရတော့ရောမင်းတော်တော်ကြောက်စရာကောင်းမလားအခုကျွန်တော်မလိန်တော့ဘာကွာဒါဆိုငါကလိန်နာလိုက်ရရရတော်တော်အမေဆိုမင်းလက်လွတ်လန်းစကားနဲ့ပြောရစကားနဲ့ပဲရှင်းအောင်မင်းတနာပါရဟဲ့ဒီမင်းသားကြီးကသူ့ခါကိုထိရောင်လက်တယ်ဆိုတော့အေဒီကြီးကတကယ်မပြောလိုက်ဘူးလားကျွန်တော်ကိုအောင်မစိုးသတိပေးလိုက်တယ်။ तू तू မပြောတာ။ဟမ်?ဒါအောင်မြုံတက်တက်ညက်တာအောင်ရှူ။ဟုတ်တယ်။ကိုအောင်မစိုးကအဲ့လောက်ထိတော့မလုပ်သင့်ပါဘူးဗျာ။ကိုအောင်မစိုးကြောင့်လူသစ်တွေမခံနိုင်မဲ့ထွက်ထွက်သွားဘယ်နှယောက်ရှိနေလဲ။ကိုအောင်မစိုးတော်တော်လက်ခံပါရဲ့။ဒါပေမဲ့သူ့ဟာကလေးစိတ်ကြီးနေ။အေးလေ။ तू လူသစ်တွေဆိုနေရာပေးချင်တာ။အဲ့ချက်မှုပဲစဉ်းစား။အေး army army နော်ဖြစ်လို့ပါဖြစ်လိုက်လို့ရှင်နေအသေးတန်းကြီးပဲမျက်မျက်နာလည်းကြည့်ပါဦးပိုက်ရခံထားတာကြာတာပဲမင်းရလေဘာလာပြောညာလဲနာလို့လုံးမပါဘူးဆိုအော်မင်းနာတယ်ဖြစ်ဖြစ်လို့အော်ငါတေချာလို့ပြမနေအရင်ကြာမှာပေါ့ဟဲ့ပြောစမ်းနေပါဖြစ်လာတယ်အော်ဟိုလာမှာကောင်မလေးတရားကိုခပိုင်းနေတာတွေ့လို့ဝင်ကူနဲ့ဒီတိုင်းရလာ။မယား၊နာလို့ဒီနားလေးလို့ပြော။ဟာ။ဒီဘယ်တော့အလားတိတတိရှိသွားလဲ။ခပိုင်းနိုင်ကိုနင်ကဝင်ဖမ်းတာလား။လာမလို့ရှင်နင်ကိုယ်တိုင်ခပိုင်းနိုင်ကမင်းမနောက်ကြည့်လိုက်လေ။ပါချခံနေတာ။တကယ်လဲဆိုရှင်ဓာတ်တင်တဲ့ထုံးဖြစ်မှာပေါ့ဟာ။မင်းဘာလာပြောနေရလဲ။ဒါခပိုင်းနိုင်မလား။ဟိုပါဒီနားလေးအဲ့မဖြစ်ဖြစ်လို့ဟောဘယ်ဖြစ်နေလဲကောင်းအောင်လုပ်ဝင်နေဟာတေတော့မင်းဘာလဲနားရဲတေလိုက်ပြောတော့လည်းပြောရဖြစ်အောင်မယ်တန်ရှဲကြတော့ခါမကူမလို့ဘူးဖွားဖို့ပဲတက်တယ်စားပြီးသားအမိုက်တည်းအခွန်နေဆိုလို့ရှင်တယ်ချိန်လုံးလွတ်ပြက်နေရတယ်တော့ကူစီးကဲမရှိရပဲနေရလေဟွမကြည့်ပစ္စည်းတွေလို့ရှူလို့ရှင်သူ့ထံနဲ့သူပြန်ထားပါလို့ငါနေ့အတဏံပြောတယ်ဘတော်မှပြန်မထားတော့တွေ့တဲ့နေရာမှာပြစ်ချခဲ့တာပဲလိုချင်တဲ့အချိန်ကြလို့ရှင်
นี่เตะแต่ในเปียโนช้าเลยไอ้นัดข้าอุลพิเศษขัดทากันลุชเชนเลยไม่เพราะเนี่ยงากองครบไรมาเนาะไอ้จะมาลาบิงเอาลาบิสู้มาสู้เนี่ยพูดตัวฮะจะชี้อะไรยันยาลาไปเบ็ดจะเดี๋ยวคุณจะหนาอะไรไม่ติดให้เอาไหมเนี่ยแค่นั้นมาโมดีอยู่ซะสิล่ะน้องสาวเนี่ยมาสาวสาวตีจานเนาะสายหนอนนี่ตีไปตามมาไล่เองแล้วเดินพวาดทาเลยเดี๋ยวงานไล่ไปเชียร์นะตะมิวเองแต่เชียร์เดี๋ยวเราว่าร่าตะมิวดีจ้วยชี้จ้วยว่าร่าตะมิวงานจะมองดีวีเหรอที่ล่ะอ๋อเนี่ยงานเราคู่เบี้ยวเหมือนเนาะเองโอ้ตระเสนเนี่ยเราว่าขอมลาเนี่ยงานพามาไล่มาเราไปไหนเนาะเนาะเอ้ไอ้ตระเสนเดี๋ยวขอลาลูกเชียร์เนงอ๋อไอ้ตระเสนอ๋อไอ้มาเราว่ามันดีอ่ะครับฮะแต่เชียร์จะเราจะเป็นสิ่งเดียวจะเช่ามากูเลยไปบอกไม่ยาวซาตอกดิซาพี่โลชินอะกုံลงพั่วแกจั่วดิวินอามเนี่ยหลุดดิชื่อเนี่ยอะกုံลงงาเดียวแท้ไล่ตั้งเนี่ยงาจုံมาอีล่ะแห่ห้องตัวเลยห้องเดียวเนี่ยทําไมเผอเลยตาดิข้างในมาจั่วชื่อตัวตะบ้าหลอกโลชินี่แหจั่วสัวตู้ตะบ้าว่าได้ไอ้มาชื่อมาบ่ตาเนี่ยบาสันนูไอ้ไหนมาซาตอกชื่อไอ้ไหนมาจั่วแล้วชื่อซีกันရှိတဲ့အိမ်ဆိုလို့ရှင်ဘယ်ကြွက်မှမဝင်ဘူးစီကံမရှိလို့ကြွက်ကဝင်တာပေါ့အလုံသွားကန်လေးဆိုမှဘာမှဟုတ်တဲ့ကြွက်ကိစ္စနဲ့လာစုနေပွားမယ်မေအောင်မေပါလေပြင်ရေလေးပါလေတောက်လာငွေကြော်တဲ့စကားပြောနေမောဟမ်ငါလုံးတော့လုံးတော့အောင်မေดาบ่ฮู้ล่ะเอรี่เว้ยจ่ายใหญ่มั้ยซุย้ายลงย่าไปโหลลาป่ะโหเอี่ยงงานนี่เปียวไม่ซอดะทีนี้ย้ายมาซินเนี่ยย้ายมาโหลจับบาระซินอ่ะไม่ย้ายผิดหรอกฮะน้องนี่มาย้ายโดมาฮะอ้าวซุดีเจจิโอบโหลลงออกมาแหละอ่าอะงานนี่มันมาสั่นนะกูก็ต้องซีซินไล่ป่ะตัวเว้ยดีเจกูขอหาให้มิ๊อะงาดีเจจีเนี่ยกูบโหลลงออกมาตาแกชิ้นน่ะบ่ผิดนี่ไม่ပြောจนหรอกเว้ยดินี่จ่ายใหญ่มั้ยဆိုတော့ရှားပြီးဝယ်လိုက်ဟောဒီนี่မย้ายဖြစ်တော့ဘူးလေဩအဲ့အလကားမဖြစ်ပါဘူးနောက်နေ့ย้ายလို့ရတယ်ဟောအခုဖြစ်နေတာจက်ကိုမย้ายခင်ဆက်တာငါဘယ်နှထားရမှာမသိဘူးဖြစ်နေတာငါအရာလဲကျင်းတော့တဲသွားလို့မရဘူးလေတခြားလူတွေကိုယူထားဖို့ပေးပြန်တော့လဲမြူကျင်ညာဦးဟဲ့အဲ့ကြောင့်ငါလဲဘာလို့လို့လောက်အောင်မသိဘူးထိုင်နေရှင်းနေလားแกมีอะไรที่ตะเพียงชาไปใส่เงินเนี่ยงาดีแจกกูอยู่อาไปมั้ยไอ้มาอมีแน่งาเนี่ยเหี่ยวแท้เนี่ยสองามวยรู้อย่าไปย้ายไม่นี่จะมาเปลี่ยนอยู่อาแค่มั้ยนี่ตะเกียบเยอะอ่ะเนาะยกอีสลิดน่ะแม้แต่เว้ยงาลุเสียชิโลตั๋วพี่ตะตาအောင်မြေး
阿咪，哎，阿是不会你把弄掉嘞？你也是不会碰你鱼？哎，对了，那跳老松里了，到上面，到上面。阿咪，别啊，是不会给你那么说了。哦。Tanu bawa darah kahne wata tanah betulnya. Ramai siwa ni usan orang tendi wama tanah itu. Tukang tu beri tahu dosa bapa kita ini apa tanti. Iwa madi guru bina beri tanah mana mahe. Orang ni amat aku tu dengan ayah nanda nampak betulnya sah. Tegok susah tu aduh susah kamu tu nadi mani. Tanu tu kosat tu biasa apa kita susah tanah hukah udih. Tanin juga. Tu kau biar jalan he, ayam nak dah. Siapa sih kan awak biar? Nah, punya ni. Tapi hutan pun tak siapa sah. Di kan ni ada. Friday.Try dah ni, tu ada siapa? Ni nak ayam pun boleh. Try dah kuali, ini season ni apa yang kita mana pihok ni arah ayam tu, di ini mana kita nak jumpi no? Hei, apa yang jadi? Hei, ada macam apa? Yau sih yang macam ni lah.Plasma, GG Live.